ဘာမှမလုပ်ပါဘဲနဲ့မုန်းခံနေရတဲ့အကြောင်းပြောပြလာခဲ့တဲ့အမရာဘိုအမရာဘိုကတော့ Miss Universe မြန်မာ2023ကိုအနိုင်ရရှိခဲ့ပြီးတော့နိုင်ငံတကာထိသွားရောက်ရှင်ပြိုင်ခဲ့ပေမဲ့ဝေဖန်မှုတွေနဲ့အတူလူအများပြောဆိုရာခံခဲ့ရတာဖြစ်ပါတယ်မော်ရယ်အကယ်ဒမီပြိုင်ပွဲမှာကလေးကလူအများရဲ့စိတ်ဝင်စားခြင်းခံခဲ့ရတာဖြစ်ပြီးနှစ်ရွှေကြာပြောင်းဆုံးနေပြီးတဲ့နောက်ပုံမလှပလာအောင် train နေကြတာပါ။အဲဒီနောက်မှာ Miss Universe မြန်မာမှာဒီနဲ့အတူပြန်ပေါ်လာပြီးတော့နှစ်ယောက်တူဖန်အင်အားတရောင်တင်ရခဲ့ကြပါရယ်။သူမရဲ့ရှေ့လျားပြီးပြည့်ပြည့်တဲ့ရုပ်ရည်နဲ့ခနာကိုကြောင့်အနာရရှိခဲ့ပေမဲ့ဒီကိုချစ်တဲ့ပရိသတ်တွေကြောင့်ဝေဖန်မှုနဲ့ကြုံတွေ့ခဲ့ရတာပါ။အဲဒီနောက်မြင်းစီရမလာမပါဖြစ်တာကြောင့် Miss ဖြစ်ပြီးတော့မြင်းမစီတက်တာလားဆိုတာဟာတိုက်ဝေဖန်ခံခဲ့ရပါသေးတယ်အခုထိလည်းပုံတင်တိုင်းဝေဖန်ခံနေရကြောင်းကိုအခုလိုမျိုးပဲပြောပြလာပါတယ်အမရရဲ့မော်ရယ်ဘွားအစကအရန်ယူအားခဲ့တယ်တမော်ရယ်အကယ်ဒမီပြိုင်ပွဲတုန်းကဆိုရင်လည်းဦးစင်အောင်တို့မတနာလိုင်းတို့စီကနေဝိုင်းပြီးတော့အဆူခံခဲ့ရတာကင်မရာကိုယ်တော်ဘလို့ကြည့်ရမလဲဆိုတာမသိဘူးဒါပေမဲ့အဲ့ဒီတုန်းကဆိုရင်အခုထက်အများကြီးပို့ပြီးတော့ရိုသားဖြူစင်ခဲ့တယ်အခုတော့ပုံတင်လိုက်ပြီဆိုရင်ဒေါသကိုဆွဲပြီးတဲ့ comment တွေတွေ့ရတယ်မကောင်းတာတွေမဲ့နေပေါ်မှာစိတ်ညစ်မိတယ်ဒေါသမဖြစ်ဖြစ်အောင်မဲ့နေ comment တွေလည်းရှိတယ်Facebook မှာတမကန် Instagram မှာပါမကောင်းတဲ့ comment တွေမှန်းကြတယ်မကောင်းတဲ့ message လာမဲ့လဲစိတ်ထဲမထားဘဲနဲ့ block လိုက်တယ်အရင်တုန်းကတော့ကိုယ်အဲ့လိုလာမဲ့ရင်အယံဝင်းနေပြီးတော့အိမ်ကားလူတွေတငယ်ချင်းတွေကိုပြမိတယ်အခုကျတော့အဲ့လိုမလုပ်တော့ဘူးကိုကိုအဲ့လိုလာပြောရင်သူလဲအကူတို့ရသလိုကိုယ့်အတွက်လဲမကောင်းဘူးအဲ့တော့သူကိုလဲ block လိုက်တယ်သူ comment ကိုလဲဖျက်လိုက်တယ်တချို့သူတွေကိုလဲအကြောင်းရင်းမရှိဟာတာ post တင်ထားတာလဲမဟုတ်ဘဲနဲ့ဟာဟာတွေပေးကြတယ်အကောင်အဆိုးပါပဲဖြစ်ဖြစ်သူကိုကိုလူသိများတဲ့အတွက်ဝမ်းသာပါတယ်အဲ့ဒါကိုစိတ်မကောင်းဖြစ်ပေမဲ့လစ်လျူရှုလိုက်တော့တယ် Miss Universe winner ထဲမှာအပေးမှုအများကြီးရရှိခဲ့သလိုဝေဖန်မှုတွေလည်းအများဆုံးခံခဲ့ရတယ်လို့အမရာဘိုကရှင်းဖွင့်လာခဲ့တာပါအခုလိုဆုံးဒီလိုက်ပါကြည့်ရှုပြီးတဲ့ပရိသတ်ကြောင့်ရောက်ချင်းစီတိုင်းကိုကျေးဇူးတူတင်ပါတယ်ရှင်ကျမတို့နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်